ချဲ့လေတုံတင်ပါအဲ့တော့တုံတင်ခြင်းနဲ့ဆိုင်တဲ့အရာကိုဖခင်တော်တော်များများကဘယ်လိုစဉ်းစားလဲဆိုတော့မိခင်လောက်ရမယ်အလုပ်လို့ထင်တတ်ကြတယ်ဟေးညီကောင်မမများဟေးလို့ပြောတဲ့အခါမှာကျွန်မ no ဆိုတာဖြစ်တယ်ညီကောင်မမများစံစာထဲမှာတုံတင်ခြင်းဆိုတဲ့အရာကဖခင်ရဲ့လုပ်ငန်းတာဝန်ဖြစ်တယ်လို့စံစာထဲမှာအတိအကျပြောထားတယ်အာမင်ဖခင်များမိခင်ကတော့ဖခင်သားသမီးကိုတုံတင်ပွင့်အတွက်အားနေပြီးပြောက်ွက်ရှိသွားပြီဆိုရင်ဖခင်နေရာမှာအထောက်အပံ့ပေးရုံလောက်ပဲတွားရမှာဖြစ်တယ်အဲ့ကျန်းစာထဲမှာကြည့်လိုက်တဲ့အခါမှာအဖက်ခန်းကြီး6အခန်းငယ်4ထဲမှာဒီလိုပြောထားတယ်တူတူကဖတ်ရအောင်အဘတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုကြနဲ့သခင်ဖခင်၏အလိုတော်နှင့်ညီသောဆုံးမတုံတင်ခြင်းကိုပြုလျက်ကျွေးမွေးကြလောဆုံးမတုံတင်ခြင်းကိုပြုရမယ်တဲ့ဘသူရဲ့အလိုတော်နဲ့အညီဖယားသခင်ရဲ့အလိုတော်နဲ့အညီဆုံးမတုံတင်ခြင်းကိုပြုပြီးတော့ကျွေးမွေးပါတဲ့အဲ့တော့ဒီနေရာမှာကျွေးမွေးခြင်းကဖခင်အတွက်ပထမမဟုတ်ရအောင်ဖယားသခင်ရဲ့အလိုတော်နဲ့ညီတဲ့တုံတင်ခြင်းကပထမဖြစ်ရအောင်အာမင်ကဲဒါဆိုရင်ယုံကြည်သူနော်ဖခင်တယောက်ချင်းဆိုင်ကျွန်မဒီနေ့ပြန်လဲပြီးတော့ကိုယ့်ရဲ့အတွေးအခေါ်ကိုပြောင်းရအောင်ဖခင်ဆိုလို့ရှိရင်ငါတို့ကပစံနဲ့ထောက်ပံ့မယ်ဆိုတဲ့အရာကအဓိကမဟုတ်တော့ဘဲနဲ့တာသမီးကိုငါတို့ကနှုတ်ကပတ်တော်အတိုင်းဖယားသခင်ရဲ့အလေးအလာတွေကိုနားလေတက်စီဖို့အတွက်ငါအရင်တုံတင်ရမယ်ဆိုတဲ့အတွေးအခေါ်ကိုကျွန်တော်တို့ပြန်လဲပြီးတော့ပြောင်းရအောင်အာမင်ဖခင်ဖြစ်ပြီးဆိုပထမဦးဆုံးလုပ်မယ့်အရာကတာသမီးတွေကိုတုံတင်တက်ဖို့ရန်အတွက်ဖြစ်တယ်အဲ့တော့ကျမ်းစာထဲမှာဒီလိုပြောထားတယ်ဖခင်တုံတင်ဖို့ရန်အတွက်ထပ်ပြီးပြောထားတယ်တုတ်တန်ခန်းကြီးတက်ခန်းငယ်ရှင်းမှာဒီလိုကဖတ်ရအောင်ငါသားအဘဤနေဥပရေသားကိုနားထောင်တော့အမိဤတရားကိုလည်းမပယ်နဲ့အင်္ဂလိပ်ကျမ်းစာထဲမှာဆိုအရင်ရှင်းပါတယ် My son hear the instruction of your father လမ်းကိုပြညွန်တဲ့သူကဖခင်ဖြစ်ရမယ်အာမင်ဒါဒီကျမတို့ကဟာမိခင်ကအနီးအနားမှာရင်အောင်မကွာရှိနေတော့နေမဲ့တုံတင်လိုက်ပါဆိုတော့ကျမတို့အဲ့ဒီအမူအကျင့်တွေအဲ့ဒီအတွေးခေါ်တွေအဲ့ဒီအပြောအဆိုတွေကိုကျမတို့အိမ်ထဲကနေပယ်ပြီးတော့ငါကိုယ်တိုင်မိသားစုနဲ့ဆိုင်တဲ့ခေါင်းနေရာမှာငါပြန်နေမယ်ဆိုတော့အာမင်တော်ဝင်ယူတဲ့အရာတွေကိုကျွန်တော်တို့ပြန်လုပ်ဖို့လည်းအရေးကြီးပါတယ်။ parking ဆိုတာကအိမ်တော်ဦးစီးလို့ပြောပေမဲ့ဒီနေရာမှာကျန်းစာထဲမှာဘယ်လိုပြောရလဲဆိုတော့အမျိုးသမီးရဲ့ဘာဖြစ်လဲ?ခေါင်းဒါဆိုလို့ရှိရင်ဒီ parking က instruction မပေးနိုင်ဘူးဒီ parking ကနှုတ်ကပတ်တော်နဲ့ပဲဖြစ်ဖြစ်ဒီလောကနဲ့ဆိုင်တဲ့ပညာပဲဖြစ်ဖြစ် instruction မပေးနိုင်ဘူးဆိုရင်နီးလမ်းမပေးနိုင်ဘူးဥဆောင်နိုင်ခြင်းမရှိဆိုအဲ့ဒီအိမ်မှာခေါင်းပြောင်းနေရတယ်။တနည်းအားဖြင့်အဲ့ဒီအိမ်ကသိနေတာပဲတနည်းအားဖြင့်အဲ့ဒီအိမ်ကချောက်သွင်းနေတာပဲတနည်းအားဖြင့်အဲ့ဒီအိမ်ကဥတီရမရှိသူရဲ့မိသားစုကိုတိဆောက်နေတယ်ဆိုတဲ့အရာကိုနားလဲစေချင်တယ်အာမင်အဲ့တော့ကျမ်းစာထဲမှာဆက်ပြီးတော့ကြည့်လိုက်တဲ့အခါမှာတုတ်တဲ့26ထဲမှာဒီထဲမှာတော့မပြောထားဘူးเนาะကျွန်မမပေးထားဘူးကျမ်းစာထဲမှာဒီလိုရေးထားတယ်သူငယ်သွားရလမ်းဝ၌ဆုံးမတုံတင်လို့တို့ပြုတ်ရင်သူဒီအိုသောအခါထိုလမ်းမှာမလွဲလိုက်သွားလိမ့်မယ်အဲ့တော့ကိုယ့်ရဲ့သားသမီးတွေဒီလောကထဲကိုရောက်ပြီးတော့မှဒီလောကရဲ့ဆွဲငင်အားဒီလောကရဲ့သွေးဆောင်ခြင်းနဲ့နောက်ထဲကိုမလိုက်ပါသွားစေဖို့ရန်အတွက်ကိုယ့်ရဲ့အိမ်ထဲမှာအပြင်ထက်အားကြီးအောင်တုံတင်တိဆောက်ထားရအောင်အာမင်အဲ့တော့အပြင်ကိုမရောက်ခင်အပြင်ရဲ့လွမ်းမမှုအပြင်ရဲ့ချက်ချင်းမြတ်တာတွေကကိုယ့်ရဲ့သားသမီးတွေကိုမလူယူသွားစေဖို့ရန်အတွက်အပြင်ကသွေးဆောင်ခြင်းနဲ့မနေ့ရဲ့သွေးဆောင်ခြင်းတွေကကျမတို့ရဲ့သားသမီးတွေကိုဖျက်ဆီးလူယူခြင်းမရှိစေဖို့ရန်အတွက်ကျမတို့တယောက်ချင်းဆိုင်ကိုယ့်ရဲ့သားသမီးတွေကိုကိုယ်ကိုယ်တိုင်တုံတင်ဖို့နဲ့ဘုရားကောင်းချီးပေးပါစေကျမအမြဲတမ်းပြောလို့ရှိရယ် Sunday School လာဖို့တာကောင်းလားဆိုတော့ကောင်းတယ်ဒါပေမဲ့ Sunday School သင်ပေးတာကအလွန်ဆုံးနှစ်နိုင်ခွဲပေါ့ကျမတို့ service လုပ်နေတဲ့အချိန်မှာတစ်ဖက်မှာ Sunday School သင်ပေးနေတဲ့အခါမှာကောင်းလားဆိုတော့ကောင်းပါတယ်ဒါပေမဲ့မိခင်ဖခင်ကိုယ်တိုင်ကသားသမီးတွေအတွက်ဝิญဉဉ်ရေးရမှာခေါင်းဆောင်ဖြစ်နေဖို့ရန်အတွက်ရှေ့ကနေမမမမကိုယ်သားသမီးကိုအနီးကသွန်သင်ပေးနိုင်တဲ့သူဖြစ်ဖို့ဘုရားကြည့်လို့ရရှိရယ် Sunday School ဆရာတွေဆရာမတွေကတဲ့ရဲ့သားသမီးရဲ့အကျင့်အသေးစိတ်ကိုမသိပါဘူးတကယ်တမ်းသိတဲ့သူကကိုကိုယ်တိုင်ပဲဖြစ်တယ်။အာမင်။ဒါကြောင့်မလို့ကိုကမတိသေးဘူးဆိုလဲပြန်လဲလေ့လာတိပြီးပြီဆိုလို့ရှင်လဲအဲ့သားသမီးအထဲထဲမှာရှိတဲ့ဒူးစိုက်လို့ခေါ်တဲ့မကောင်းတဲ့အရာကိုသားသမီးအထဲထဲကနေဆွဲထုတ်ပေးတဲ့သူတွေဖြစ်ပေါ်နေဘုရားရှင်ကိုကောင်းချီးပေးပါစေ။အဲ့တော့တုံတင်ခြင်းကိုဘာလို့လုပ်ရလဲဆိုတော့ဒါလေးကိုနားလဲစစ်ချင်တယ်။တုံတင်ခြင်းကိုဘာလို့လုပ်ရလဲဆိုရင်တုံတင်လိုက်တဲ့အခါမှာအဲ့ဒီလူကစဉ်းစားတတ်တယ်၊ဆုံးဖြတ်တတ်တယ်၊ရွေးချယ်တတ်တယ်မတုံတင်မှုဆိုဒီကလေးကအမြဲတမ်းလေဟဲ့ငါဘာလို့ကောင်းမလဲမသိဘူးနော်ငါ့ကိုပြောပြပါလားအမြဲတမ်းသူ့ရဲ့တက်တာထဲမှာ knowledge နဲ့ဆိုင်တဲ့အရာမှာတောင်းစားနေရတဲ့ဘဝရောက်သွားတယ်ဒါဆိုကိုယ့်ရဲ့သားသမီးတွေကစဉ်းစားတွေးခေါ်မှုမှာအားနည်းနေသေးတယ်ကိုယ့်ရဲ့သားသမီးတွေက
နော်အမြဲတမ်းတစ်ခုခုမှတစုံတရာမှနောက်ကောက်ကြခြံခဲ့နေပြီဆိုအဲ့ဒါချင်းသေးတယ်တင်သားသမီးရဲ့အသက်တာထဲမှာတွန်တင်ခြင်းကိုနည်းနည်းလေးပြန်ပြီးတော့မြင့်တင်ဖို့လိုအပ်နေတယ်လို့ပြောခြင်းပဲအာမင်ပြန်နောက်မှရှေ့သူကိုပြောပါနော်အပြူဆိုရင်တော့သားသမီးရလာရင်တွန်တင်တော့လူပြူဆိုရင်မဟုတ်အဲဖခင်နေဆိုရင်သားသမီးတွေကိုတွန်တင်ပေးပါပြန်နောက်မှကိုဖခင်ရှေ့ဆိုသားကိုတွန်တင်ပါသမီးကိုတွန်တင်ပါဒီလိုပြောရမယ်ကဲတော့ဒီနေရာမှာကြည့်လိုက်တဲ့အခါမှာตาจี้ကိုဘယ်သူကတွန်တင်လဲตาจี้ကိုအဖေကတွန်တင်တယ်ตาငယ်ကိုဘယ်သူကတွန်တင်လဲအမေကတွန်တင်တယ်အဲ့တော့အဖေနဲ့ပတ်သက်လာပြီးတော့အီးစက်နဲ့ပတ်သက်လာပြီးတော့ตาအပေါ်မှာပြောလို့ရှိတဲ့စကားတွေကဘာစကားတွေလဲအေးဟုတ်တယ်ငါตาတော်လိုက်တာဟုတ်သူပြောတဲ့ຢာလေးဟုတ်တော်တယ်ဒီလိုမျိုးတော့ interaction လောက်အရလို့ရောင်းဝမ်းတာသူပြောတဲ့ຢာလေးတာဒီလိုလေးဟာငါသားမင်းကလေမင်းရဲ့အနံ့လေးကလေလုတ်တဲ့အနံ့မှွေးလိုက်တာမင်းကလေတကယ်ကိုတော်သားရဲတကိုတော်ဖန်းနိုင်တဲ့ဟောတကယ်ကိုခွန်အားကြီးတဲ့သူတနည်းအားဖြင့်မြေကြီးနဲ့ဆိုင်တဲ့အရာကိုပဲအများတန်းတွင်တင်ပေးလေးရှိတယ်ဒီလိုပြောလို့ကျမကတမင်တက်တော့အမျိုးသားတွေကိုဖိနှိပ်တာမဟုတ်ဘူးနော်ကျန်းစာထဲမှာပြင်ချင်းတဲ့ကဒီလိုပုံစံတွေ့နေရလို့တမရှိဖက်ခါကကြတော့တွန်တင်ပေးတဲ့အရာကပါလေအိမ်ထဲမှာရှိနေတဲ့အချိန်တိုင်းမှာထောင်ရနဲ့ဆိုင်တဲ့အရာဝင်ရင်နဲ့ဆိုင်တဲ့အရာကိုအရာယူမကြောက်နဲ့သားနေအတိုင်းပုံကွယ်နေတယ်ဘာလို့အနောက်မှာနင်းနေခဲ့မှလဲနေဖေကနင်းကိုနော်နေမချစ်ဘူးလို့ခံစားနေရတယ်နမနေထောင်ရနဲ့ဆိုင်တဲ့ကောင်းကင်ဖောက်ခဲ့အမွေကိုယူလိုက်စမ်းပါအာမင်တခါဒီကိုရဲ့ခမွန်တွေကကိုရဲ့သားသမီးကိုမချစ်တဲ့အရာတွေဦးစားမပေးတဲ့အရာတွေကိုမြင်မိခင်များထိုင်ငိုမနေနဲ့ဖခင်မလုံနိုင်တဲ့အရာကိုမြင်ပြီးဆိုလို့ရှိရင်နှုတ်ကပတ်တော်အတိုင်းပဲသင်ကိုယ်တိုင်ကယက်တီဖို့နဲ့ရေးကြည့်ရဲ့။တင်ရဲ့သားသမီးတို့သင်ကမမမမယက်တီရမှာဖြစ်တယ်။ကျမ်းစာထဲမှာပြန်ကြည့်လိုက်တဲ့အခါမှာအမျိုးသားတွေမအူးဆောင်နိုင်တဲ့ခေတ်ကာလဆိုတာရှိတယ်။တရားသူကြီးခေတ်ကာလ။အဲ့ဒီအချိန်မှာရေဘက်ကဘာနော်ဒေဘောရာကဘာလုပ်လဲဆိုတော့သူကိုယ်တိုင်အမျိုးသားတွေမအူးဆောင်နိုင်တဲ့အချိန်မှာသူကိုယ်တိုင်ထပြီးတော့ဦးဆောင်နေတဲ့ဆိုလိုတဲ့အရာကတင်ရဲ့အိမ်တော်မိသားစုမှာတင်ရဲ့ခင်မွန်းတွေကအားနဲ့ချက်ရှိတယ်တင်ရဲ့ခင်မွန်းတွေကဦးဆောင်မှုမရှိဘူးဆိုရင်အပြစ်မတင်အောင်ကိုယ့်ကိုထပြီးလို့ထိုင်ဆောင်မနေနဲ့အတခါလေကျမခင်မွန်းတွေနဲ့ပတ်သက်လာပြီးဆိုကျမအားမရတဲ့အရာလေးတခါတည်းရှိတာပေါ့နော်တခါတည်းအိမ်တော်မိသားစုတိုင်းမှာအားနဲ့ချက်အမျိုးမျိုးရှိကြတယ်အဲကျမသူ့ကိုဆောင်မနေတော့ကျမကိုယ်တိုင်ဟာနှုတ်ကပတ်တော်နဲ့ဆိုင်တဲ့အရာလားကိုယ်ခွေချင်းနဲ့ဆိုင်တဲ့အရာလားကေတင်ချင်းနဲ့ဆိုင်တဲ့အရာလားကျမကိုယ်တိုင်တင်ပေးဖို့နဲ့ကျမပြင်ဆင်တယ်ဒါကြောင့်မလို့မိခင်များတဲ့အိမ်မှာတဲ့ရဲ့ခင်မွန်းတဲ့ကိုအားမရပဲနဲ့တခါတည်းဘလို့ဖောက်ပြမျိုးလဲဆိုရဲအပြစ်ပြောတဲ့အရာတွေကိုဒီနေ့ကရက်တန်းကနေရက်လိုက်ရအောင်အာမင်အမျိုးသမီးများအမျိုးသားများဒီနေ့အမျိုးသားပုံများတယ်ကောင်းကင်နိုင်ငံတော်များများရောက်မဲ့အမျိုးသားတွေဖခင်เจ้าမှာပွားလာတဲ့ကြီးစုတော်ပဲအပတ်တိုင်းမှာကျွန်မဒီလိုအမျိုးသားတွေကိုမြင်ရမယ်ဆိုကျွန်မတော်တော်ပျော်မိမှာပဲဆရာဆောက်ကပြောတယ်အသင်းတော်တစ်ခုရဲ့အားဟာတဲ့အမျိုးသားတွေထဲမှာရှိရတဲ့တယောက်နှစ်ယောက်ပဲဒါဆိုအသင်းတော်မှာအမျိုးသားတွေမရှိဘူးအမျိုးသားတွေကအပြင်မှာရောက်နေတဲ့အပြင်မှာပျော်ပါနေတဲ့အပြင်နဲ့ဆိုင်တဲ့အမှုရာတွေကိုပဲလှုပ်ဆောင်နေဆိုရင်ဒီနေ့ခရစ်တော်ရဲ့ကိုယ်ခန္ဓာအားနေတော်တဲ့နေရာကိုကျွန်မမမြင်ချင်ဘူးအာမင်သင်ဟာမိသားစုကိုတည်ဆောက်ရမှာဖြစ်တယ်အသင်းတော်ကိုလည်းသင်အားဖြင့်တည်ဆောက်ဖို့ဘုရားခင်တဲ့ကိုအလိုရှိတယ်ဟာလေလုယာအာမင်